ထွက်တော့လေတပေါက်သေးဆို့တော့လေတမေအေတယ်ဗျဒါကိုတော့အရွယ်လေးလဲနည်းနည်းလေးရောက်လာမောင်နှမလို့ဆိုပြီးမဲ့မခေါ်နိုင်မပြောနိုင်တဲ့လူတွေအများကြီးအခုခေတ်ကလေဒဇိမ့်ကိုမောင်နှမလို့ပေါင်းပြီးမောင်နှမကိုဒဇိမ့်လို့ဆက်ဆံနေသေးပြတကယ်တော့မောင်နှမတွေဒဇိမ့်ဖြစ်သွားတယ်ဆိုတာအဲ့ဒီလိုသုံးစားမရတဲ့မာမာနာလို့ရှိနေအများတို့စိတ်ထဲမှာမောင်နှမဆိုတာတကောင်စင်းရင်းနဲ့ကနေပဲထုတ်ချင်ထုတ်လို့ရအများတို့စိတ်ထဲမှာမြဲမြဲမှတ်ထားဖို့ကရင်ထဲမှာတော့ဘယ်တော့မှထုတ်လို့မရဘူးမောင်နှမဆိုတာသူပြောတာလဲခံနိုင်မှကိုပြောတာလဲခံမှသူ့အနွန်နာလဲခံနိုင်မှကိုအနွန်နာလဲခံနိုင်မှမောင်နှမဆိုတာစစ်တာမှတ်ပါ